တော့ခยีသွားကန်နေကရက်ထားတယ်ဖွယ်ပဆာမပါပဲနဲ့လိုက်လာတယ်သူရဲ့ဒီမှာကြည့်ဦးဒီမှာချောင်းဆိုးပြောက်စင်းနဲ့ခွေနေရဟိုတယောက်ကြတော့ကြည့်ဦးဦးမစကတ်တုံနဲ့လေရင်စီးမှာဖြူဖြူတော့ပါဟာဆင်းရဲတယ်တုံးတယ်လည်းဖြစ်ပြီးလို့ QT ကလည်းဝေငါတင့်တော့ပါမှကျင်းမင်းမိသားကလည်းတွေးလိုက်တယ်တော်တော်ဝေကြရမယ်ရတယ်ပါတွေးလိုက်မိမိပုံမှန်ကွာအားပါပြီဟာโอเคဘယ်လိုဖြစ်နေလဲကြည့်ဦးအရှင်ဖြီးဖြီးဦးဖြီးဖြီးဘုမကန်ခရကိုကြည့်အမေပါ Bye ဘာလို့ပါလာရောဘာလို့တလဲတာမနာမလေးရချာတော့ဒီမှာတော့တူတူပါတယ်ဆိုတာစင်တီနီလာနီတွေ့ရဘယ်ရလဲတိပါတယ်စမင်လေးကစမင်ခါပြလိုက်တော့ဒီဘာမလေးဒီဘာမလေးဒီဘာမလေးလေးစမင်ဟာလောကဲလောကဖြစ်ရအောင်ရောက်ရှိတော့ပါပြီဖြတ်တယ်ဖြတ်တယ်ဖြတ်တယ်ဟေးချက်ချက်ဟေးလူဝဲဖြစ်နေလေအညက်ကလေးလားမမီလည်းအညက်လားဟုတ်ကဲ့အညက်ကတူပဲဟောဒီတော့အဲ့တော့ညက်ကျမနဲ့ညက်ပြူလေလုံးလေးပါဒီမကြည့်ဒီမကြည့်ဆိုဤပဲလေးမမသွေးပုံသွင်းထားတာတိတ်မလားစင်စရာဟုတ်တယ်ဟုတ်တယ်ကဲအလုံးမဲ့ Osaka Airport ရောက်ပါပြီရှင်တစ်ဖွဲ့လုံးရောက်ပါပြီ Hello ကုဆိုရင်အလုံးမဲ့ Osaka ကိုရောက်ပါပြီ Yes ဒီမှာရေချိုးလေးတနာပါတယ်အရှိခံရတော့မယ်ရန်ကုန်နဲ့ရေချိုးလေးနဲ့လာတဲ့တစ်ယောက်ပါလာတယ်ဘသူလဲရစ်တာဝါဟိုးရုပ်ရည်ကြီးနင်းနေကြလာဟာဝါကြီးနင်းနေနင်းနေအေးရဲ့ကဲစားပါဟောကျွန်တော်ရောက်တဲ့ချိန်မှာအလုံးကငွေစကားရမ်းပြောရမ်းစကားရမ်းပြောတာတခုခုဆိုရမ်းပဲစကားကိုရမ်းမပြောနဲ့နော်ရမ်းမပြောနဲ့ဒီပြစ်တိုင်းတောင်တံပယ်လေးရဲ့ဝင်ပေါက်နှင်းနေလဲကြဟဲ့မိုးရွာတာမိုးရွာနေတာကတ်ဆူဂျီကတ်ဆူဂျီကတ်ဆူဂျီတောင်းမယ်ကဲဂျပန်ရဲ့ရာသီဥတုကတော့ကွယ်ဒေါ်ယူရဲ့စိတ်လားအောင်မရတယ်အခုမိုးရွာတယ်အခုနှင်းနေကြတယ်အခုချက်ချင်းနေပူသွားပြီတကယ်ချင်းတို့ရေရှေ့မှာလှေကားတစ်တင်နဲ့တော့သူကဖျားရှိခိုးတယ်တရားသံလေးတွေကိုလာမသိဘူးလေဒီလိုစောင်းမောက်ကလေးတွေနဲ့ဖွင့်ထားတာတော့လူဟိုလူတော်ဖြစ်ကုန်ပြီအဲ့လိုတယောက်ယောက်ကလေရွတ်နေအထင်းလို့အမှလိုက်ရှာတာလူညီမလူဆိုရင်တော့ပြစ်တိုင်းတောင်ပေါ့ပြစ်တိုင်းတောင်တမ်ပါနှကုံးသဘောမျိုးပဲကဲကတိုင်းတော်တံပဲလေးကိုရောက်ပါပြီသူတို့ကဒီမှာလေးကတိုင်းတော်ရုပ်ကလေးတွေဝယ်ပြီးတော့ဒီမှာဆူတောင်းတဲ့အနေနဲ့ထားထားတာအဝါခဏဝင်ကြည့်အားဆိုဒီလိုအမကိုနာလေးရတယ်ဒီလိုတစားချက်ဖုန်ရိုက်လို့မဆုံးတဲ့မလျှောက်ဘူးအဲ့ဒါဒီတော့ကြည့်ဒီဘက်ကိုဒီဘက်ကိုတစားချက်ခဲ့ဒီဘက်ဒီဘက်ကိုကတိုင်းတော်တံပဲလေးမှာကိုလိုချင်တဲ့ဆူတောင်းလေးပဲဖြစ်ဖြစ်ရေးပြီးတော့ဒီမှာထားခဲ့လို့ရှင်တနည်းပါတော့ဆိုရှိတယ်တို့ကနကဝင်ခဲ့တဲ့ဆိုင်သိရမလားအဲ့ဆိုင်မှာဒီလိုအချုပ်ကလေးတွေကိုလိုချင်တဲ့ဆိုင်နဲ့ဝယ်နေဆူတောင်းကြီးကြီးတောင်းညာလားတတိတောင်းညာလားအဲ့ဒီဆူတောင်းမှမူတည်ပြီးတော့အေးခိုင်းထားတယ်တို့ဒီလိုကြိုက်တဲ့ရုပ်လေးဆွဲထားလို့ရကြိုက်တဲ့ရုပ်တရားမတူဘူးမြောတာကြောင့်လေโอ๊ยแม่เอาท่องท่าละเนี่ยมาเลยมาเลยตะตะนี่ตรงสแตนด์คุณน้าจะมาเนี่ยมาเบลล่ามาเบลล่ามาไฮมาตรงไหนไปอ๋อจําไม่ได้ช่างอย่ามาปารมีဖြည့်ရတဲ့လီလီလေးပါပါရမီရှင်မင်းရဲ့မျက်နှာဟိုကနောက်ကတယောက်ကအေးလို့
巴拉米线，巴拉米线，下来嘛，下来嘛，估计了呀，海涛。妈，把下来嘛，咱先给辣嘞。好的，你聊完没？干嘛激动鬼？不要来的巴拉米片的呀，巴拉米片的都耶，巴拉米片看的都耶。Video, photo, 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 never this one be kai mae su chou lai pao chou wei dai wo ya o mae tit da pye ni bi ya lao ma pin a lo we ha ti ga no ma po ta ji la lo ma tu a shan jo dai pao si pao si ni toa ma la dia bu du dan le ma mi la ta a cha da lo lo ma cha da lo lo ne dai ba de ke lo ma cha toa au a ta cha chan sao ni ya ba a ta cha toa da lo lo ma cha ba da lo lo ma di ji gan ne ma ba a ngwe ni thwat ni ya ya ba na da ni wo da chao tao YouTube? La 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 la. Say hi. Ah! Oh, bro! Ah! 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 Ah!飘飘飘！哎，你要来叫风的？哎，他那个人也一个，我下一个龙我长长没，大概也长。长长，干那么的？你把那个，这穿衫衫没？别穿衫嘞。拍啥了？爸妈没表现了，对了嘞，爸妈没追过，谁回来回来说了些？哎，二路河里谁不回喽？谁不回喽？谁不回喽？啥子路了？超市马路哎，你这俩妈没啊？谁不回喽？谁不回喽？没得给你啥了，爸来的。没得给你啥？哎呀，啥子讲的嘞？我啥子讲的嘞？讲路了，多不回来有几把哦？啥子路段的呢？好嘛，丽丽啦。啊，后边山也靠水。咱们一单是那个路基比较，咱们是哪个？不发了，不发了，不的，也一把的。哎，想吃干面嘞？想吃干面都，看嘛，女的，女的，女的，看女的，女的，女的，不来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 ，干嘛的？不来，不来。哎，那我鱼呀。有来包？七十三来八三来，七十三来八三来，我七十三来，俺家三来，俺七十三来了，干啥子？干啥干吧？不干。对，干啥？咋嘞？话呗。干啥呗啦 ？Yes。干啥？看猫子，就看你那个。这里。拍拍拍，你也拍。你也拍。别耽误了，放啥子？你们喜欢米饭，赶紧来下嘛。你不这个没法了，哎，没有，哪在了？哪呀？哪呀？他哪呀？就是他。OK。咖喱呀，咖喱呀，咖喱呀，咖喱。我啥干嘛呢？没接？现在谁来嘛？边啊，画片脸咯，去哪？嗯，行动了。谁人？我这牙马路回来的，俺也不要嘞。妈，我那水到那上嘛，这嘛。起码哩，谁人呢？冇，不要的要手机，三的要老干活嘞，这要老干活，半夜不得人你来呗。
ပြီးတော့900လည်းပေးရပုံ900လည်းပေးရအောင်လေမျက်စိပြက်မျက်နှာပြက်နေသေးလားရဲဟိုသူတို့ရဲတောင်းတော့ငါးတယ်ပြောတောင်းတော့ငါးတယ်ဘာဖြစ်သွားအေး900လို့ကြားလိုက်တယ်ဆိုရင်ရတယ်ရတယ်ဟိုပြက်ခွဲလို့ဟိုဘက်နဲ့တော့လွန်နေတာလေလက်ပြက်ခွဲလေဟုတ်ရတယ်ဒီလိုလက်ပြက်ခွဲနိုင်တာခွဲရပါပြီဒီရှင်โอเคแค่ฉะแค่ฉะแค่ฉะบ่บ่กูเตี้ยคว้าเลยไม่เอาชีสกันมาคว้าเลยตรุโหเรดิชีสมาซวยเลยอ่ะดาเลี้ยวกูสุซ่าบ่ะตัสเตตัสเตตัสเตตุนตุนบุรีแกสิกาดอกชื่อเสียลิ Hello ชมลีอุทกลียงนี่ไม่รู้ว่ายงลีอุทกลีบ่มาแหววเซจี้อ่ะโอ๊ดโอ๊ดโอ๊ดไฟนอลเซ่เด้เนาะมาแหวนแน่เซจี้อ่ะไฟนอลเซ่2บาย10% off เด้ထမင်းစားမယ်ဆိုတော့အခုဒီခေါ်လို့မရဘူးကွစိတ်ညစ်တယ်ဆိုင်ရွေးပါမယ်အခုဆိုကျမတို့ကဒီမှာစားတော့တော့မရောက်သေးဘူးစားတော့တော့မရောက်သေးတာဝယ်ဆိုင်ရွေးချင်တာရွေးချင်တာဝယ်ဆိုင်ဆိုင်ရွေးချင်ပါတယ်တောင်းပါပါတယ်ထမင်းစားချင်ပြီဒီမှာမစားဘူးတဲ့မတယောက်ဒီတယောက်ဒါဆိုဆိုက်ရှင်းလိုက်ဒီတစ်ခါမလို့ချင်တာဒလက်စွမ်းနဲ့ဖြစ်ချင်တဲ့ခေါက်ဖြစ်ချင်တဲ့ခေါက်ဘာရဲ့ချောက်မှာထထရမလို့ကျနော်ဘာမှရှိဘူးတော့မကြငါနေခဲ့ရလေရတယ်လေမစားတော့ဘူးလေမဝဲကျနော်ဘာရှိလဲပြောပေးဒီမှာမဝဲကျနော်ဘာရှိလဲမသိဈေးတွေဘာတွေစစ်လို့ရမယ်လို့များမထင်လိုက်နဲ့အတင်းလူနေအေးလှတယ်ဒါတော်တော်နေမယ်ဟဲ့ဒါလေးနွေးမယ်ဟာထမင်းစားမယ်လို့ခေါ်တာတရားအောင်မှခေါ်လို့မရပဲနဲ့ဒီမှာဆိုင်ထဲရောက်သွားပြန်ပြီမစားချင်ဘူးလားပြောအော်ကောင်းတလုံးပို့လာတယ်ပေါ့ခေါင်းတလုံးပို့တာပေါ့ဘူးဒီရဲစိတ်ညစ်တယ်ခမင်းစားလိုက်ကြပါတော့ဒီမှာဒီကြောက်ခမင်းမစားလို့သူ့ကိုယ်သူခေါင်းတလုံးပို့တယ်လို့ခံစားနေရပြီခံလေးကိုချစ်နေပြီလာပါအမီကမဟုတ်လို့မလားချက်ချက်ရတယ်ပြန်လာပါလေဒီမလာချင်းရှာတယ်ဖွဲ့ဒီမနှိတ်တာကို sorry ဩဗီဒီယိုအဆက်ပြမနှိတ်ရဲ့အော်ခေါင်းငိမ့်လိုက်ခေါင်းငိမ့်လိုက်1 2 3 ဒီမှာ yes yes ဖိုင်စားမလို့ဒီမှာအရင်အေးလို့အနှွေးဆက်ကလေးထားပေးထားတယ်